Hello ဖြူတီနဲ့ကောင်းကန်းချီရနေပြီးတော့ဖီဖီကျုံးကိုသွားမှာပါတစ်ကက်ကတော့2ယောက်ကို2900ပေးရပါတယ်အဲ့ဒီဖီဖီကျုံးဘယ်လောက်လှလဲဆိုတာဖြူနဲ့တူတူသွားကြည့်ကြမယ်အကျုံးသွားမယ်ကတော့ရောက်ပါပြီလေစိတ်ကိုမသွားခင်ဒီနေရာလေးမှာလူစုကြရပေါ့နော်ပြီးကြလို့ရှိရင်ကော်ဖီနဲ့မုန့်လေးတွေမနက်စာအစာပြေးစားဖို့လည်းသူတို့စီစဉ်ပေးထားတယ်ဒါကတော့ကိုဝယ်ထားတဲ့တစ်ကက်ထဲမှာတစ်ခါတည်းပါပြီးသားပေါ့နော်ကဲကျွန်တော်တို့ဒီနေ့သွားမှာကျတော့ဒီ Kai Iceland တို့ PB Iceland ဒီ Monkey ပြီးတော့ဒီ Viking Cave ဒီအများဒီကျွန်းတွေပေါ့နော်ဒီကျွန်းတွေသွားမယ်ပြီးကြလို့ရှိရင်အဓိကတော့ကျွန်တော်မေယာပေးသွားမယ်ဝယ်ထားတဲ့ ticket ထဲမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကြရက်လေးစီလို့ရမယ်ဒါရေငုံနာဘာညာတရကာပေါ့ဗျာကဲသွားကြစို့အခုကကျွန်တော်တို့ guide ကလေဖုတ်ပြီးတော့ဂူမလှေစိတ်စီရမှာပေါ့နော်နာရီတောင်17လောက်ထိုးရင်ထွက်လာ9နာရီsorry 10နာရီလောက်ကြာထွက်လာပါတော့ဒါကဲအခုကတော့ကျွန်တော်တို့လှေစိတ်ကိုရောက်ပါပြီဟောရှေ့မှာထိုင်မယ်သူက view ပို့လာပုတ်ကြီးစီးပြီးတော့ဖီဖီကျုံးသွားတော့ပုတ်ကြီးဒါဖူးခဲရဲ့ပင်မစိတ်ကလားမသိဘူးတင်မောလေးတွေအများကြီးပဲဒါတော့ဒါ Viking Cave ပေါ့နော်ဒီထဲကိုတော့လူတွေတော့ပေးမွေဘူးခိုင်ပြောတာတော့ဒီမှာဒီ cave ကနှစ်ပေါင်း200လောက်ရှိလို့ပြောရပါတော့ဒါဖိုင်လန်ကိုသွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီလေးလေးတေးသေးလေးနဲ့ငားသွားရတယ်သူကကြောတယောက်ကိုဘတ်လေးရ extra ချက်ထပ်ပေးရတယ်ပေါ့နော်ကျွန်တော်တို့ကတော့မသွားပါဘူးဒီမှာမသွားတဲ့သူတွေဆိုလို့ရှိရင်ကျွန်တော်ဒီမှာဒါရေထဲကိုရေစော့တာတို့ရေငုံတာတို့လုပ်လို့ရတယ်ပေါ့နော်ကဲကျွန်တော်တို့ဒီမှာရေကူးမယ်ပေါ့နော်သူတို့အချိန်တနားကြီးပေးထားရင် Oh my godကျွန်တော်တို့ရေတနိုင်လောက်ဆော့ပြီးတော့မာယာဘေးကိုခီးဆက်ပြီးတော့ထွက်ခဲ့လိုက်ပါတယ်ကဲကျွန်တော်တို့ဒါရေပါညာတွေတနိုင်လောက်ကူးပြီးတော့အခုကမာယာဘေးကိုသွားမယ်ပေါ့နော်သူကတော့လမ်း9မိနစ်လောက်လမ်းလျှောက်ဝင်ရလို့ပြောရင်ကဲမာယာဘေးကိုရောက်ပါပြီဟောလာတယ်ဒီထဲကိုတော့ကျွန်တော်တို့ဒါရေပါညာဆင်းပြီးတော့မကူးခိုင်းဘူးပေါ့နော်ဘာလို့လဲဆိုတော့အထဲမှာငမန်းသေးသေးလေးရှိလို့ပြောတယ်ဒါကျွန်တော်ငမန်းတော့ချရအောင်ဒီနေ့အောင်ကျွန်တော်တို့ဒါနေ့လက်ခင်းနေပူရောက်လာဆိုတော့နေရတော့အရန်ပူတာအခုကျွန်တော်တို့ဒီမေယာဘေးကိုရောက်လာနေ့လက်ခင်းတနားရီဆိုတော့နေရတော့တော်တော်ပူတယ်ကြိုက်ပြောတာတော့ဒါပြီးရင်တော့ကျွန်တော်တို့ဒါနေ့လက်သားသွားစားမယ်ပေါ့နော်ဘိုက်ကလည်းတော်တော်စားနေပြီဆက်သွားမယ်ကဲကူကကျွန်တော်တို့ဒီ PP Don Iceland ကိုဒါနေ့လက်စားဖို့ဒါလာကြပါဘောနော်မမအစားစားမယ်ဆိုရင်တော့တက်ကြွနေရှိရဟယ်လိုကဲဒါတော့ကျွန်တော်တို့ဒါနေ့လက်စားဘူဖေးစားမယ်နေရပါတော့ဘာရှိလဲမသိဘူးဟောက်ဖိုးအင်ဂျူကျက်တာအခုကျွန်တော်တို့ရောက်နေတာကျွန်တော်ဒါထိုင်းနိုင်ငံဖတ်တိုက်ဘက်ဒါအစ္စလမ်ဘာသာဝင်တွေဒါအများဆုံးနေတဲ့နေရာဆိုတော့ဟိုဝတ်သားမရှိဘူးပေါ့နော်ကျွန်တော်ကြက်ရဲပင်လယ်သားပဲအဓိကထွေးပါတယ်သူတို့အခုတော့ကျွန်တော်တို့နေ့လည်သားစားပြီးဆိုတော့ဒါမြောက်ကျွန်းကိုဆက်ပြီးတော့လိမ့်မယ်ပေါ့နော်They want to share from the local people over here. ကဲကျွန်တော်တို့ဒီနောက်ဆုံးတော့မက်ခိုင်ကျွန်းကိုရောက်ပါပြီဘယ်လိုခံစားရလဲဒါနောက်ဆုံးမက်ခိုင်ကျွန်းမှာနောက်ဆုံးကြောလားအဲ့ပြန်တော့မှာဒီမက်ခိုင်ကျွန်းလည်းပြန်ပြီမခိုင်ကျုံလည်းပြန်ပြီကဲရေတော့ကူးကြအောင်ဒီဘက်ကတဲဖြူရယ်လေဒီကတော့ရေတက်တယ်ဟိုဖူးကရေနည်းနည်းညစ်ပတ်တယ်ပေါ့နော်ဒါပေမဲ့တော့ရေတော့ကူဒီမှာငပြောသီးတော့စီးလို့ရတယ်ငပြောသီးစီးမဲ့ဆိုလို့ရှိရင်ဒါတယောက်ကိုဘတ်800ဟော speed boat ဆိုလို့ရှိရင်တယောက်ကိုဒါမိနစ်20 1200နှစ်ယောက်ဆိုလို့ရှိရင်မိနစ်20 1500
lucky ပဲမိုးရွာလာတယ်ဘာအလုံးမရတော့ကဲကျွန်တော်တို့ခီးစဉ်လေးကတော့ဒီလောက်ပါပဲပြီးပါပြီ PP Island ကျွန်းအခြေအနေလေး ရေမကူတက်တဲ့လူတော့ကတိတ်တော့မကြိုက်ဘူး လှလား လှတာတော့လှပါတယ်ဓာတ်ပုံရိုက်ဖို့အမလေးတော်တော်လှဒီကျွတ်တယ်ဆိုပန်းခံတယ်နော် ကဲနောက်ရက်ဒီမှာထပ်တွေ့ကြပါမယ်ဘိုင်ဘိုင်